မြဲတမ်းစဉ်းစားနေခြင်းကစတင်ဖို့ဖြစ်နိုင်ဘူးမင်းတွင်စွမ်းအားရှိရအခွင့်အလမ်းကလေးကရှိနေပြီဒါပေမဲ့မင်းစတင်ဖို့ကြောက်နေတယ်စဉ်းစားထပ်ပြီးစဉ်းစားနေခြင်းနဲ့တစ်နေ့လုံးလျှော့သွားတယ်တစ်ပတ်လုံးကြော့သွားတယ်တစ်နေ့လုံးမစသေးဘူးအောင်မြင်မှုကအပြည့်အဝပြင်ဆင်ပြီးမှမလာဘူးစတင်ခြင်းကတင်အောင်မြင်ဖို့အတွက်ပထမခြေလှမ်းဖြစ်တယ်မဖြစ်နိုင်ပါဘူးမစဉ်းစားနဲ့စတင်မယ်ဆိုတာကိုပဲစဉ်းစားဒါဟာမင်းဘဝပြောင်းဖို့တေချာဆုံးခြေလှမ်းဖြစ်တယ်စဉ်းစားနေခြင်းကစတင်ဖို့ဖြစ်နိုင်ဘူးလောက်ပါချက်ချင်းယနေ့ယခုပဲ